ရရှိတဲ့ penalty ကိုတော့တန်းတူအောင်ခံမှာပဲဖြစ်ပါတယ်တန်းတူအောင်ဂိုးပေါင်းမထည့်ခဲ့ဘူးညာနောက်ကိုပြန်ပြီးတဲ့အခြေအနေကလွဲချော်တယ်လို့ဆိုအောင်ဖြစ်ပါတယ်အန်တာရီနဲ့အလေကိုထည့်ပေးထားတယ်တန်းတူအောင်ဂိုးပေါင်းမထည့်ခဲ့ဘူးညာတန်းတူအောင်တော့လက်ရှိချိန်မှာမြန်မာနေရှင်နယ်လိရဲ့ထိပ်တန်းဂိုးသွင်းရှင်ရဲ့တူပဲဖြစ်ပါတယ်ယခုလိုမျိုးအခွင့်အရေးကိုတော့ပိုင်ပိုင်နိုင်နိုင်အသုံးမချနိုင်ခဲ့ဘူးများယခုပွဲစဉ်ဇက်တိုက်ဆိုလို့ပြုလုပ်ထားနိုင်စေလို့ဆိုရမှာဖြစ်ပါတယ်အခုကျွန်တော်ညာချမ်းအောင်ထုတ်ပေးထားတယ်ဟန်တာရီနဲ့တင်တိုက်စစ်စားဖို့ကြိုးစားဖြစ်ပါတယ်ရလာတယ်များနောက်တန်းအမှားကိုအလဲကိုထည့်ပေးထားတယ်တန်းထူအောင်ငယ်ငယ်ရိုင်နဲ့နောက်ကိုပြန်ချပေးထားတာဖြစ်ပါတယ်ကျော်ထူးရှေ့ကိုထည့်ပေးထားတယ်ဟန်တာရီနဲ့တင်တိုက်စစ်စင်မျိုးဖြစ်ပါတယ်ဒီချိန်မှာလည်းပြန်ပြတ်သွားခဲ့တယ်များ